Devi dada wenya da bogalo dola bo loga damai loga damai odi lubina ya loga dada nai dada gada buedi dada buya jingolomia hoja da muda dama winiya go devi dada bunyi dulu dama gadi ga puguri ga belubi hobi hoba dolebe wenya na di jina lede bogalo puguri dola bo ya ge labi i. ดงละบะเตยงาบะเรกะตะคุอายุปุจิซะบะละเวดะละอะเวมังกะตะคะเรอะเวเลนิยญะบะฮ้อนีนีเอริเตยะดิตี้เดปุกุหาตัยชาตัยชาเกเรดงละบะเตยะจิตะคุอีละเมียซอเปียฮ้อเรเตยะโกนานเลตวาเรปุกุตี้ตวาเรปุกุอาทุฑาโรเมไซปูเซผิดตวาฑาโรบะเปียวเตยบุฮ้อเรเตยะโกนานเลตวาบะเรซูเรปุกุตี้เปเลดงละบะผิดนีเตตัยยาเกเน အဲ့လိုဒုံလာဘဖြစ်နေတဲ့အတွက်ကြောင့်မို့လို့ဖယားတရားနားမလေတဲ့ပုဂ္ဂိုလ်တွေကများတော့ဘာဖြစ်သွားတယ်လဲမြတ်စွာဘုရားသာသနာတော်ကြီးဟာဒီကနေ့မရှိတော့ဘူးအာလဘတာပွေရိဒသဓမ္မဝိညာတာဒေတိဒသဝိညာတာပုဂ္ဂလတုံလာဘောလောကသမိဖယားရင်ကိုယ်တော်မြတ်အဲ့ဒီလိုပင်မင်္ဂလ 40 ကောင်းတို့လည်းပဲညဇောပြသာသနာတော်ရဲ့တာဝန်အားသောဓမ္မဟဆိုပြီးတော့နေယောညယောဗမာပြည်ကိုအရှိအနောက်တောင်မြောက်အရလီမင်နာပြည်လိုက်လွှတ်လိုက်နဲ့ဟောဒီဘုန်းကြီးတို့တရားဓမ္မတွေအသိဉာဏ်တိုးပါစီဆိုတဲ့ရည်ရွယ်ချက်နဲ့ဟောတော်မူကြတဲ့ဓမ္မဂတိကဇရာတော်တွေဒီတိုင်းပြည်မှာဘုန်းကြီးတို့ပြိဿာနဲ့ဓာတွေမဟုတ် အဲ့ဒီလိုဓမ္မဂတိကအစစ်စစ်ဓမ္မတန်ဇရာတော်အစစ်စစ်ဟောလို့ပြလို့ဘုန်းကြီးတို့ပရိသတ်တွေဒုက္ခသူဟောအပ်အသောတရားတွေကိုမိမိတို့ဘလောက်နားလေကြသလဲကိုကိုကိုပြန်ပြီးတော့အစစ်အဲ့ဒီဒုံလဘဆိုတဲ့အထဲမှာငါတို့ပါရဲ့လားအဲ့ဒါလူတော့ဖြစ်တာပဲတရားတော်နာတော့နာတာပဲနာပြီးသားတရားကိုအဲ့ဒါနားလေရေလားဒါစဉ်းစားရမယ်ဒုံလဘဆိုတော့ နားလည်ပြီးတဲ့တရားကိုကြင့်ဖို့ကြင့်ပြီးတဲ့တရားကိုမဲ့ဆက်ပူဆက်ဖြစ်ဖို့အဲ့ဒီဒုံလဘတွေကတော့ထားလိုက်ဆမ်းပါဦး